အခုဒီမှာဒီ Photoshop software ကိုမသုံးခင်အရင်ဦးဆုံးပြင်ထားတဲ့နာလေးတွေပြပြချင်ပါတယ်အခုဆိုလို့ရှိရင်မတို့ဒီမှာ shortcut key တွေက2ပေါက်မှာဆိုလို့ရှိရင် shortcut key တွေကဒီမှာ3မျိုးရှိပါတယ်တကယ်လို့မတို့ဒီမှာ lasso tool ကိုသုံးချင်တယ်ဒါဆိုလို့ရှိရင် L ကိုနှိပ်ပါမယ်နောက်ထပ် lasso tool တစ်ခုကိုလိုချင်တယ်ဆိုလို့ရှိရင်လည်းအမက L ကိုနှိပ်လိုက်ပါမယ်ဒီလိုမျိုးတစ်ခုတစ်ခုကိုလိုချင်တယ်ဆိုလို့ရှိရင် L ကိုနှိပ်ရုံနဲ့ပြောင်းလဲသွားပါတယ်ဒီမှာဆိုလို့ရှိရင် quick selection tool ကိုလိုချင်တယ်ဆိုရင် W ကိုနှိပ်လိုက်မယ်နောက်ထပ်တစ်မျိုးကိုလိုချင်တယ်ဆိုရင်လည်း W ကိုနှိပ်လိုက်မယ်ဆိုရင်ပြောင်းလဲသွားပါတယ်ဒါပေမဲ့ edit မှာရှိနေတဲ့ prefer ထဲမှာရှိနေတဲ့ tools မှာဒီမှာမတို့က use key for tool switch ရနေရာလေးမှာအမှတ်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ L ကိုနှိပ်ကြည့်မယ်နောက်ထပ် L ကိုနှိပ်ကြည့်မယ်ဒါဆိုလို့ရှိရင် lasso tool ကနောက်ထပ် lasso tool တစ်ခုကိုပြောင်းလဲသွားမှာမဟုတ်ပါဘူးတကယ်လို့ရှင်းနဲ့တွဲပြီးတော့ L ကိုနှိပ်မှသာနောက်ထပ် lasso tool တစ်ခုကိုပြောင်းလဲသွားမှာဖြစ်ပါတယ်ဒါကြောင့် shortcut key တွေတစ်ခုနဲ့တစ်ခုအပြောင်းအလဲမှာရှစ်ကိုဖိပြီးတော့နှိပ်ချင်တယ်ဆိုလို့ရှိရင်တော့ edit မှာရှိနေတဲ့ prefer ထဲမှာရှိနေတဲ့ tool ထဲမှာ use key မှာအမှတ်ထည့်ပြီးတော့တကယ်လို့အခုဒီမှာ L ကိုတစ်ချက်နှိပ်မယ်နောက်ထပ် L ကိုတစ်ချက်နှိပ်လိုက်တာနဲ့ဒီ lasso tool ပြောင်းလဲသွားချင်တယ်ဆိုရင်တော့ဒီမှာအမှတ်ဖြုတ်မှာဖြစ်ပါတယ်နောက်တစ်ခုပြောပြချင်တာကတော့ကျန်တဲ့နေရာတွေကအမားသိမ့်မလို့ရတဲ့ကြောင့်လို့အမှတ်ဖြုတ်ထားပါတယ်ဒီ zone is covid ဆိုတဲ့ဟာလေးကိုပြောပြချင်ပါတယ်အခုမှပုံတွေကိုအချုံးချဲလုပ်တဲ့နေရာမှာmouse ကအလဲဘိန်းလုံးလေးကနေပြီးတော့ပဲရှေ့တိုးနောက်ဆုတ်လုပ်ပြီးတော့ပုံတွေကိုအချုံချက်လုပ်မယ်ဆိုရင်အချိန်ကုန်သက်သာစေပါတယ်တကယ်လို့ control plus control minus တို့နဲ့လုပ်မယ်ဆိုလို့ရှိရင်လည်းသုံးလို့ရပါတယ်ဒါပေမဲ့ mouse ကအလဲဘိန်းလုံးလေးကိုရှေ့တိုးနောက်ဆုတ်လုပ်ပြီးတော့ပုံတွေကိုအချုံချက်လုပ်တာကပို့ပြီးတော့အချိန်သက်သာစေပါတယ်တကယ်လို့မိမိရဲ့ဆက်မှာဒီလိုမျိုး mouse နဲ့ပုံတွေကိုရှေ့တိုးနောက်ဆုတ်လုပ်ပြီးတော့အချုံချက်လုပ်လို့မရဘူးဆိုလို့ရှိရင်တော့ဒီ zone with go sweet ဆိုတဲ့နေရာလေးမှာအမှတ်လာထည့်လိုက်ပါတကယ်လို့ဒီမှာအမှတ်ဖြုတ်နေမယ်ဆိုလို့ရှိရင်တော့မတို့ဒီမှာဘိန်းလုံးလေးနဲ့အချုံချက်လုပ်လို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့ edit မှာရှိနေတဲ့ free fan ထဲမှာရှိနေတဲ့ tools ထဲမှာ zone with go sweet ဆိုတဲ့နေရာလေးမှာအမှတ်ထည့်ပါပြီးတော့မှ okay လုပ်မယ်ဆိုတော့မှပုံတွေကိုအချုံချက်လုပ်လို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာလေးကိုတော့လာပြီးတော့ပြင်ပေးထားရမှာဖြစ်ပါတယ်နောက်တစ်ခုပြောချင်တာကတော့အဲ့ဒီ prefab ထဲမှာပဲ type ဆိုတာလေးကိုတစ်ခုပြပြချင်ပါတယ် type မှာမတို့ဒီမှာ type မှာလာပြီးတော့ use mark မှာအမှတ်ဖြုတ်မှာဒါတွေရိုက်လို့ရမှာဖြစ်ပါတယ်တကယ်လို့ use mark မှာအမှတ်ထည့်ထားမယ်ဆိုလို့ရှိရင်တော့ဒါတွေရိုက်လို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့ type ကိုလာပါပြီးသွားလို့ရှိရင် type option မှာ use mark ဆိုတဲ့နေရာလေးမှာအမှတ်ဖြုတ်ပြီးတော့ okay ပြီးမှဒါတွေရိုက်လို့ရမှာဖြစ်ပါတယ်ဒါကတော့အရင်ဦးဆုံးပြင်ထားတဲ့နာလေးတွေကိုပြပြထားတာပါ